Buen juego. ไทยเนี่ยเอ๊ะทำไมบาเบ็ดอ่ะบอลงแกหลุดทีอ่ะหรอทีนี้บอลงแกบ่มั้ยสมมุติดุกะเลยนะบอลงบอลงแกหลุดทีอ่ะบ่ครับเนี่ยดูมาลาท้อได้ท้อได้จนเราลาจูว่ะเลยเปียNCAชี้นี้เปียเปลี่ยนแล้วล่ะไม่รู้ดิNCANCAอ่ะจนเราอ่ะตะแหน่งมาอีตะตําบ่ครับบ่ไอ้ที่อ่ะตะชู่ตัวไอ้อ่ะเลเนี่ยอ๋อไอ้อ่ะเลเนี่ยพี่NCA แต่งจ้ามาถ้าพี่เปียมา NCAสุดาก็เปียว่าไอ้ตอนนั้นยีมาดีโลหาไอ้ไก่เนี่ยหลูดิเว้ยตะล่ะอ๋อเฮ้ยเอาดิตรุอ่ะไอ้ดิแค่สิตอนนั้นมาตรุดิเราต้องอู้ดิเราก็มาโหเจ้กุ้ยอนาคตล่ะไอ้อนาคตเปลี่ยนแล้วเตะไปเลยอย่างนี้ตรุอ่ะดีโลหาမျိုးတော့မကင်ဘူး ခဲ့နောက်နေနေเนาะခင်ဗျဒီနေ့ခင်ဗျနဲ့ကျွန်တော်ဒီဟာဟိုနေ့လေးကတော်ရှိုးအစီအစဉ်လေးကဒီကျွန်တော်တို့ဗာလဲNCAရှင်းနေပြည့်အတွက်ထားပါဗျာအဲ့လိုကြီးอ่ะခဲ့ပါလေခဲလုံးနေပြန်ပါเนาะမနောက်နေ့ဒါကျွန်တော်ဒီNCAရှင်းနေပြည့်ဟိုဟာဘာလာမင်းအောင်လိုင်သူလုတ်တယ်ပေါ့ဥဆောင်ပြီးလုတ်တယ်ပေါ့เนาะအဲကျွန်တော်သိကျင်တာဗာလီလဲဆိုတော့ကအဲဘုံမှုလဲဒီစစ်တပ်ထက်မှာနေခဲ
ပြောတိုင်းသားလက်နက်ကန်နေနဲ့ငင်းငယ်ဆိုတော့အဲ့တော့ NCA ဆိုပြီးတော့ကျွန်တော်လက်မှတ်ထိုးကြတယ်အဲ့ချိန်မှာဟိုဗိုလ်မှူးတွေအနေနဲ့ဒီ NCA အကျိုးခံစားခွင့်ဒီဘာတွေများရှိကြလဲ NCA အကျိုးခံစားခွင့်ဘာတွေများရှိကြလဲဆိုတော့အမှန်တည်းပြောရင်ဒီစကားစားရေးအောက်ခြေကကို NCA ဆိုတော့ဘာမှမသိတာဟင်အကျိုးခံစားခွင့်လေအခုကျွန်တော်လိုင်းပေါ်မှာတခါမတွေ့ဘူးအရာကြီးကကိုကျော်ခါလေဟုတ်ဟုတ် NCA ပွဲတဲ့နေအော်ဝတ်ဘိုးချုပ်တွေဘိုးချုပ်တွေဘူးဟိုစစ်ဘိုးမတွေဆိုထွက်ပါပြေးရလေမဟုတ်ကျွန်တော်အဲ့တော့ဟိုကြော်ခောက်ကျွန်တော်သဘောကျတယ်ဗာလေဟိုဘိုးမလေးတွေလိုက်ပေးရဘိုးဘိုးဘိုးမလေးဘိုးမလေးဆိုသူအချိန်တိုင်းညမကြံဘိုးတွေလာလာမှာဘိုးမလေးတွေလိုက်ပေးရဟိုစကားဟိုအလွဲရောက်သွားမှာဆိုရင်အဲ့ဒါလေဘယ်လိုမျိုးကျိုးခံစားမှုရှိလိုက်မေးလိုက်မေးတော့ဟိုဒီအောက်ကအောက်မှာတာဝန်ထမ်းဆောင်နေတဲ့အောက်ခြေစစ်တီအရာရှိတွေမပြောနဲ့ဟုတ်ဟိုမှာ NCA ပွဲကိုတက်နေတဲ့ဒုတိယဘုံမူကြီးတွေဘာတွေမှာဘိုးချုပ်တွေဟုတ်ချိန်တိုင်းတော့ဟိုဖြစ်ပါလိမ့်မယ်အကောင်းတိုင်းပြောလိမ့်မယ်မုံရွေးတယ်လို့လို့ဟိုဇီးတုပ်ရှာတယ်လို့လို့သိရတယ်ချောချင်းရှာတယ်လို့လို့လုတဲ့ဘိုးချုပ်တကောင်တို့ကြီးတယ်ပြီးဟိုဘိုးမားတွေစီသွားလဲသွားအောင်ဘိုးမားတွေကပါဟိုဟိုသူတို့ကြည့်ကြည့်တယ်လေငေါစီလာနေပြီပါပြီးနေပြီးတော့ဘာမှမပြောဘဲနဲ့ထွက်ပြေးရလေအစီလိုတဲ့ဟာကဟိုမင်းအောင်နိုင်လို့ရှင်နိုင်လို့တဲ့ဟာလို့ပဲကျွန်တော်ကဟောကျွန်တော်အနေနဲ့မြင်တာတော့အဲ့လိုပဲပေါ့နော်တကယ်တော့ကွာ NCA ဆိုတာကသူ့ရဲ့ပြဌာန်းချက်တွေတိုင်းသူ့ရဲ့အနှစ်သာရတွေတိုင်းသူ့စာထဲမှာပါတဲ့အတိုင်းအလုပ်လုပ်မယ်ဆိုရင်တော့တော်တော်အဆင်ပြေတယ်ပေါ့နော်ဒါပေမဲ့ NCA ကလက်ရှိဒီအောက်ကလူတွေလည်းချစ်တတ်တဲ့လူတွေလည်း NCA အကြောင်းဘာမှမသိဘူးဘာအကျိုးခံစားခွင့်မှာဆိုရလဲဘာမှမရှိဘူးနောက်ဆုံးပြောရရင်ဆိုရင်ကျွန်တော်ပြောလို့ပဲ NCA ကိုလာတဲ့ဗိုလ်ချုပ်တွေဒုတိယဘုံမူကြီးဟိုစစ်ဘုံမကြီးကိုရိုင်းအားဆာဟုတ်ကိုကျော်ခအရာကြီးကိုကျော်ခလိုက်ဝင်ကျွန်တော်အရာကြီးကကျော်ခပါဒီရလက်ကဘလို့အစီဝေးလာတဲ့ဆိုတာတက်တက်ရငေါတို့လည်းဟဲ့ဟုတ်တန်းဖြိုးဆိုထားတယ်ထမင်းထားတယ်ပြီးပြန်ဝင်ဆိုရင်ပြန်ဝင်တဲ့အစင်မျိုးပဲသူတို့ကထိုင်ထမေသူကော်ပြောအစင်မရှိတာပေါ့နော်မေသူကော်ဟုတ်ဟုတ်ဟုတ်ဒီလိုမျိုးဆိုဒီဟာက NCA ကအမှန်တမ်းပြောရမယ်ဆိုရင်တော့မင်းအောင်လိုင်းရဲ့ဒါဝက်ဖဲတစ်ခုလိုပေါ့ဟုတ်ဟုတ်ဟုတ်ဝက်ဖဲတစ်ခုလိုပဲလို့တော့ကျွန်တော်အနေနဲ့မြင်တယ်ဟုတ်အဲ့တော့ तू လိုရတဲ့အချိန်ညမှာထုတ်သုံးမယ်မလိုရရင်ထုတ်မသုံးဆိုတော့အောက်ကလူလည်းမသိအစည်းအဝေးလာတဲ့လူလည်းမသိဆိုတော့အဲ့ဒီဖိုးဝါပေါ့ဟိုဖိုးရှော်ဩဖိုးရှော်ဆိုတာဟုတ်ပါဖိုးကျော်ရဲ့ညီလားမဟုတ်ဖိုးရှိုးဩဖိုးရှိုးNCA for sure. ကျွန်တော်ပြောမယ်အကိုမေးလို့ကိုအဲ့ဒီဟိုဟာဗာလေဒီအဲ NCA ရဲ့အဓိပ္ပာယ်ရောအကိုဘယ်လိုမျိုးမြင်လဲ။ဟာ NCA ဆိုတာဟိုဟာပြောလို့ဆိုတာအင်္ဂလိပ်လိုမြန်မာလိုပြောရင်လောလောလေး N ဆိုတာကဒီ NCA အကြောင်းကျွန်တော်ပြောနော်သုံးလုံးနဲ့ N ဆိုတာကအင်မတန်မှ NCA ကောင်းတဲ့နော် C ဆိုတာကဒီစစ်တပ်ကတိုင်းသားလက်ထက်ကိုင်တွေကိုခါကြတဲ့စီပလင်းချိတ်ထားတာနော် A ဆိုတာကတိုင်းသားလက်နဲ့ကိုင်နေလဲဘာပြောလဲဆိုတော့ငါတို့လည်းခံရတာကြာလာပါပြီ A တဲ့နော်ရိုက်လိုက်နော် NCA ဆိုတာ
ไอ้โนเวลี่กูมีได้หาก็เลยจนอนี่เนี่ยเปลี่ยนพี่อ่ะดิโหลเว้ยไอ้นั้นเล่นๆกันอยู่ป่ะ NCA ก็โหเป็ดเปลี่ยนตัวอยู่โหม NCA ก็คือจนปรมาไม่ပြောแก่ดิโหล NCA ตะเกะตู้อนิจตาระไอ้ใดลงมั้ยสูรุษิเนาะเออก้าวหมดเนี่ยอาจารย์อย่างตะคู่ป่ะเนาะだใบไอ้ไอ้ใดไม่รู้เพิ่นเนี่ยเมนออนไลน์ก็ตัวบาเล่โซโลชูโลชูโซราโลชูโลมาชูชูตาตาပြောดาอ๋อเออโลมาชูตาပြောดาเออตัวอีน้องก็จนเราดิเหมียวไว้ต้มเว่ปอเนาะครับเหมียวไว้ต้มเว่ตะมะไดอูไอ้สิ่งละแท้บาจนเราดิเหมียวไว้ต้มเว่เหมียวไว้ต้มเว่ตัวตินดีลาเอดิ TNN นี่ TNN นี่ TNN นี่เยพี่โอตัว MND โกกั่นครับเยพี่โอ A ครับโบโจทุ่มแหน่นูครับดิต้มเว่กูดิ SC หัวผิดโบด้วยดิซีเว่ยไปโบตัวหัวผิดได้เฉยมาเมียวไลบาบอกเลยซอดิต้มเว่อ่ะဒါဓမြသာသာပဲရှိရပါတော့အဲဓမြသာသာပဲရှိရဒီကောင်းလေးကပြလူလေး၄၅ယောက်တနက်လေး၄၅လက်နဲ့အဲဟိုဟာဖြစ်နေတယ်ဘာညာဆိုပြီးတော့မှသူကအဲ့လိုတတ်မှတ်တာဩတတ်မှတ်ပြီးတော့အဲ့ဒီသုံးဘွယ်ကတကယ်တကယ်လည်းအင်းအားကြီးလာပြီးတော့မှနော်ဆက်ကဆောက်ဘင်းနဲ့ချိန်နေကြအကြောင်းတွားတွေ့တဲ့ကောင်းလေးကဘလို့ခေါ်ရတယ်ထင်တော့ဘလို့ခေါ်ဘာသူကကိုညိုထုံးอ่ะညိုထုံးဆိုတာကိုညိုထုံးอ่ะအီရဩအဲကိုညိုထုံးอ่ะလူမျိုးนั่นเมียออนไลน์โลชูซ้าอ่ะโลชูจนตะคู่ดี NCA เนี่ยปะเตะပြီးတော့มาနောက်ထပ်ตะคู่မြင်แน่မြင်လေးပေါ့เนาะโอเคအဲ့ဒီမြင်လေးเนี่ยကျွန်တော်တို့ဒီဒီကိုเนี่ยကျွန်တော်เนี่ยဒီရှင်းနေပြည့်ကိုသူတို့ရဲ့ရှင်းနေပြည့်ကိုဒီຢာလေးเนี่ยပဲအဆုံးတက်လိုက်မှာပေါ့ဟုတ်ဟုတ်အဲသူတို့ကဒီမြောက်ပိုင်းသုံးဘွယ်ကိုအရင်တော့ကဓမြတာတာလို့အကြမ်းဖက်ဘွယ်ဆိုပြီးတတ်မှတ်ခဲ့ဟုတ်ကဲ့အဲ့လိုပဲအခုလက်ရှိကျွန်တော်တို့ NUG PDF ကိုအကြမ်းပဲဖွဲ့ဟုတ်ဟုတ်နော် PDF အမိကံတို့တရင်ဘောတရင်နေမှာကြီးညာမြောက်ယူ MRTV မှာကြီးညာတယ် NUG PDF အမိကံအကြမ်းပဲဖွဲ့ပါညာအရင်တော့အကြမ်းပဲဖွဲ့လို့ခေါ်ထားတဲ့လူတွေကိုသူတို့တစ်ချိန်ကျတော့ကိုညိုထုံးအောင်ဖြစ်သွားတယ်အခုအကြမ်းပဲဖွဲ့လို့ထပ်ခေါ်ထားတယ်တစ်ချိန်ကျရင်ကိုတင်လင်းအောင်တော့လာမလို့နေလို့တစ်ချိန်ကျရင်ကိုတင်လင်းအောင်လာမလို့နေမင်းအောင်လိုက်နှစ်ဖူးတက်ရိုက်ပါလို့ပြောပြောလိုက်မယ်ဟုတ်ငောင်းလိုင်းလက်ထဲမှာကတော့သူ့ရဲ့သဘောဆန္ဒသူ့ရဲ့သူ့လုပ်ရဲနဲ့ကတော့ဒီငင်းငယ်ရလုံးဝရနိုင်နေတာအကြောင်းမရှိဘူးသူတို့ statement ထုတ်တဲ့အချိန်မှာပါပါတယ်အချိန်9000ကျော်တွေ့ဆုံခဲ့တယ်လို့ဘာလို့အေးအေးအဲ့ဒါကျွန်တော်ဖတ်ပါတယ်ပါတယ်အင်းအဲ့တော့ဒီဟာကစိတ်စေတနာမှန်တဲ့တာတကယ်ဆွေးနွေးခဲ့မယ်တကယ်ရင်းနေရဆန္ဒကိုလိုချိုကြီးမလုပ်ဘဲနဲ့ပေါ့နော်ကိုလိုလိုမချိုတဲ့ပုံနဲ့မျိုးမလုပ်ဖဲနဲ့ဟောတကယ်သာစိတ်ရင်းစေနာအမှန်နဲ့ဆွနိကမယ်ဆိုလို့ရှိရင်မြန်မာပြည်ကငြင်းငြင်းရတာကြာပြီပေါ့အဲ့တော့အကိုပြောသလိုပဲအဲကျွန်တော်တို့နိုင်ငံရေးနီးလန်းကိုနိုင်ငံရေးနီးနဲ့မဖြည့်ရှင်းမဲနဲ့လက်နက်ကိုင်နီးနဲ့ဖြည့်ရှင်းပြီးတော့မှတကယ်တကယ်ဒီသူသာကသစစ်ကောင်စီတပ်ဖွဲ့ဝင်တွေဟောတကယ်ကိုအထိနာပြီးတော့မှဟောတကယ်တေကြီးပျက်စီးမှုတွေများလာတဲ့အချိန်ကြမှာသာချင်းသူကแต่ NCA โหเปลี่ยนพี่รอวาผิดอ่ะวะเนาะถ้าอย่างเจอเราปรมาจารย์บอกแค่ดิโลเว้ยดี NUG PDF อเมริกันอาจารย์แฟอภเผยสู่อยู่มาตรุตะเดนแท้มาจัญญาณีได้หาก็ตะนี้นี่ติฉิงๆจ่ายไอ้ตรุก็ดีหลูดิโหดี NCA ลานจองเนี้ยโหဝင်ลาแก้ผู้เราก็တော့ဖိတ်ခေါ်ပါတယ်ဘာညာဆိုရဲ့ไอ้หลูฉูยี้อ่ะลาออกมาฉิงญาณีลุกเลยมั้ยอ๋อแล้วโหจันเนี้ยหลูดิก็ได้หลูฉูนอกโหไม่ไล่เพ่เนี่ยวะเนาะหลูฉูนอกโหไม่ไล่เพ่เนี่ยตะแกตอนนั้นเองโหเปี้ยๆท่านๆลุกပြီးတော့มาเอ๊ะဒီမှာအခုစကားစားတပ်ဖွဲ့ဝင်တွေကြားဆုံးတာများလို့သာလူချူကြီးက NCA ဝါဖြစ်တာတကယ်သာကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေနဲ့တိုင်းရင်းသားလက်နက်ကိုင်တွေကြားဆုံးတာများနေကြီးပါလားသူတို့ဘက်ကစာနေကြီးပါလားလူချူမချူတော့ဘူးမချူတော့အဲစစ်တပ်မလို့ရတာမရှိဘူးလို့ဘာဖြစ်လို့ညာဖြစ်တယ်လို့ဟောဟောထောပတိယုံတဲ့ကောင်ကတက်ပြောမှပြန်ထောပတိယုံမဲဟုတ်ပါတယ်ဇော်မဲလုံးနဲ့တဘောနဲ့အခွန်မခွာနဲ့တော့လုံးနိုင်ကြီးပူပူလုံးလုံးနဲ့အမှန်ဆိုရင်ဒီကောင်တာအာနာမြူးခဲ့ရင်ကျွန်တော်တိုင်းပြည်ဟာအခုဆိုရင်ကဘာနဲ့ကိုကျွန်တော်ရင်မောင်းမတိုင်းနိုင်တော့မှကျွန်တော်ဒီဘလူးပြောလဲတဖြည်းဖြည်းချင်းပြီလာပြီပေါ့ဗျာနော်ဟုတ်ကဲ့စကားလေးပြောတော့လဲကောင်းတယ်ဗျာဟုတ်ကဲ့နောက်ဘက်တော့ကျွန်တော်ထပ်ဆုံကြမယ်โอเคပါဟုတ်